Okay ဟုတ်ကဲ့မင်္ဂလာပါဒီနေ့မှာတော့ကျွန်တော်အားလုံးအတွက်ဒီ professional ပစ္စည်းတစ်ခုဖြစ်တဲ့ဒီကြိုးမဲ့ mic ပေါ့နော် wireless microphone သုံးလို့ကောင်းတဲ့အမျိုးအစားတစ်ခုနဲ့ကျွန်တော် mix up ပြီးမှဖြစ်ပါတယ်ဒီနေ့ unboxing အနေနဲ့ကျွန်တော်ဒီနေ့ဟလာ micro test ဟလာ micro test ဒီကြိုးမဲ့ mic ကိုကျွန်တော် unboxing ပါလဲသူရလောက်ဆောင်ချက်တွေပါကောင်းလဲနော်ကြည့်ကြည့်ရအောင်နော်โอเคပါနည်းနည်းလေးနှိမ့်နိုင်မယ်နော်ဟုတ်ပြီကြည့်မယ်ရောဒီမှာဆိုလို့ရှိရင် micro test professional လာ MT55S clearly lead and backup vocal မရေးထားပါလေ clearly အတန်ချင်းရမယ်ပေါ့နော်သူ့မှာသူ့ရဲ့ဖွဲ့စည်းပုံပုံစံကတော့ touch case နဲ့ရောင်နဲ့သူထည့်ထားပြီးတယ် touch case နဲ့ရောင်မှာဆိုလို့ရှိရင်ဟုတ်လားမစိုးဘူးပေါ့နော်လေသာနဲ့သူအုပ်ထားပြီးတယ်ဟုတ်လားပြီးလို့ရှိရင်ဒီမှာဆိုလို့ရှိရင်လည်းသူကအမကန်တစ်နှစ်ပေးထားတယ်ကျူအာကိုကနေတစ်စင်သူရဲ့ကုမ္ပဏီကိုတိုက်ရိုက်အမကန်လုပ်လို့ရမယ်နော်ပြီးတော့ဒီမှာဒီကော့ဆော့ထော့ရှော့ဒီထိုင်းနိုင်ငံရဲ့ခွင့်ပြုချက်ရေဒီယိုလိုင်းတွေလည်းခွင့်ပြုချက်ရရှိထားပြီးတဲ့ဒီမျိုးစားတစ်ခုဖြစ်တယ်ပေါ့နော်ဒီမှာထောက်ခံချက်တွေအပြည့်စုံပါတယ်โอเคဒီမှာကြည့်အောင်အဲ့ဒါဆိုလို့ရှိရင်ဒီမှာတော့သူ့ရဲ့ user manual ပြီးရင် certificate အဲ့ဒါပြီးတော့product guarantee အမကန်ကနော်စာရွက်တွေအစားအကုန်ပါတယ်သူတို့ဆိုင်ကတော့သူတို့ကပြောတော့အမကန်2နှစ်ပေးထားတယ်ဒါပေမဲ့ဒီမှာ website ကတင်လို့ရှိရင်အမကန်1နှစ်ဆိုင်ကတက်ပေးရ1နှစ်ဆိုရင်အမကန်အကုန်2နှစ်ရမှာပေါ့နော်ရောင်းဆိုင်တွေကနေပြီးတော့လည်းသူပေးထားတာရှိတယ် okay အပေါင်းလေးတွေနဲ့ကျွန်တော်ကြည့်ကြည့်ရအောင်ပါလဲဘယ်လောက်စိတ်ဝင်စားဖို့ကောင်းလဲဟိုတနေ့ကပြီးခဲ့တဲ့73ရက်နေ့ကအစမ်း3ကြီးကြတော့တကယ်ချင်းဒီရဲ့စက်ရုံစွန်လောင်းပွဲတစ်ခုမှာ3ကြီးကြတော့သူ့ရဲ့ပြီးတဲ့နှုံပေါ့နော်ဆွဲအားဆိုရင်သူကမီတာ80ထိအောင် AC အတန်ကြည်လင်ပြတ်သားမှုလုံးဝမကြပါဘူးပေါ့နော်ဒီမှာသူရဲ့ပုံဒါပုံ power ဒီမှာဘောလုံးခလုတ်တွေဆိုလို့ရှိရင် digital system ထည့်ထားပြီးရယ်ဘောလုံးခလုတ်တွေဆိုလို့ရှိရင်သူကဒီမှာဟလာအတူရှော့ဒါပြီးတော့ဒီမှာ scan သူ့ရဲ့ mic ကွာတော့ဒီ scan လုပ်လို့ရတယ်ကျုံပေါ့နော်သူတို့မိုက်အများကျိုးမိုက်တွေအများကြီးနဲ့တုံးတယ်ပွဲတွေမှာဆိုလို့ရှိရင်တစ်လုံးနဲ့တစ်လုံးကိုအတန်လိုင်းတွေမထပ်အောင်ဆိုပြီးတော့ဒီမှာလာပြီးတော့ရှိန်လို့ရတယ်ကိုရှိန်နေတဲ့ပုံစံကိုရှိန်လို့ရတယ်ဒီခလုတ်တွေကပေါ့နော်ဟုတ်ပါပြီပြီးလို့ရှိရင်ဘာတွေပါအောင်မလဲကြည့်အောင်တေချာတာတခုကတော့သူကဒီရှေ့မှာဆိုရင်သူကမိုက် area တိုင်ကိုနောက်မှမထားဘဲနဲ့ဟလာရှေ့မှာတက်လို့ရအောင်ပေါက်ဖောက်ထားပေးတယ်နောက်တစ်ခုကကျတော့သူမှာဟလာ XLR jet တလုံးစီထွဲဖို့ပေးထားတယ် adapter DC adapter နဲ့လည်းသုံးလို့ရရမယ် AC နဲ့လည်းသုံးလို့ရမှာနှစ်မျိုးလုံးသူပေးထားတယ်ပြီးတော့ class A ဖြစ်တယ်ပြီးတော့အောက်ကိုလည်းသူကဒီမှာ main out ကိုပြီးတော့mix ပေါ့နော်အတန်နှစ်ခုလုံး minus ခုလုံးကနေထွက်တဲ့ဟာကိုဒီမှာလာထည့်တာမျိုးလည်းလုပ်လို့ရတယ်ဒီကနေအထွက်ကိုလည်းသုံးလို့ရတယ်ဒါမှမဟုတ်တစ်လိုင်းချင်းထုတ်မှဆိုရင်လည်းထုတ်လို့ရတယ်ဒါကတော့XLR နဲ့သူကတစ်လိုင်းချင်းခွဲသုံးရင်တော့အတန်ပို့ပြီးတော့ကောင်းတယ်လို့ပြောပါတယ်ဒါကတော့ made in Thailand ပေါ့သူကတော့ဒီမှာကာဘာကတော့သူကတော့တရုတ်ကာဘာဒါပေမဲ့ထုတ်လုပ်တာတော့ဒီထိုင်းထဲမှာထုတ်လုပ်တာနော်ထုတ်တာတော့ဒီထိုင်းထဲမှာထုတ်တာသူအကုန်လုံးဒီမှာထိုင်းစတစ်ကာတွေဘာကုတ်တွေပါတယ်အကုန်လုံးပါတယ်ဟုတ်ပြီနောက်တစ်ခုကဒီမှာဆောင်းနာကျွန်တော်ပြောတဲ့အတိုင်း area တိုင်းကိုနောက်ကနေပြီးတော့ရှေ့မှာပြောင်းထားလို့ရအောင်သူလှုပ်ထားပေးတယ်ဆိုတဲ့အတိုင်းဒီမှာarea တိုင်းဆင်လို့ရပါတယ်ဒါ area တိုင်းကို
နောက်ကနေပြီးတော့များသောအားဖြင့်ကျွန်တော်တို့case တွေဒီမှာသုံးတဲ့ကောင်တွေဆိုလို့ရှိရင် area တိုင်တွေကနောက်မှာထားရင်အဆင်မပြေဘူးအဲဒါရှေ့မှာထားတာအဆင်ပြေတယ်ဒါမျိုးလေးတွေပေါ့နော်ဒီနှာခေါင်းလေးတွေရှော့မယ်ဒီမှာလာပြီးတော့ဒီတဲ့ကိုရှေ့ကိုထုတ်တယ်ထုတ်တဲ့အခါမှာလည်းတော့တခြားဝိုးစာလုပ်ဖို့တော့လိုအပ်တာပေါ့နော်ပတ်တိကြောင်တော့လုပ်ဖို့တော့လိုအပ်တယ်ဒါမျိုးဆိုလို့ရှိရင်သူကအရစ်တွေပြုံးသွားမှာတွေပါရှိတယ်အရင်မပြုံးတော့အောင်လည်းဂယူဆိုင်ဖို့တော့လိုအပ်တယ်သူ့မှာလည်းတစ်ခါတည်းသူက lock ချပြီးသားသူ့မှာဒီမှာ lock ချထားပြီးသားလေး4000လေးပါတယ်အဝိုင်းမှာအဲဒါတော့သူ့ကိုအောင်ငင်ကြဖြစ်အောင်ထည့်မယ်ပြီးရင်သူ့မှာဝါရှာနှမျိုးပါတယ်ဝါရှာနဲ့နှကောင်ထည့်မယ်ပုံစံပေါ့နော်ပုံစံလေးဖြစ်သွားမယ်ဒါဒီတဲ့တိုင်ကိုရှေ့မှာပြောင်းမှုထားလို့ရတဲ့ဟာ system ပါတယ်ဒါနောက်တစ်လုံးနောက်တစ်ဖက်အတွက်တစ်ခါလေးတက်ထားလို့ရတယ်ဒါဆိုတော့ကျွန်တော်တို့ဖြုတ်လိုက်တက်လိုက်မလုပ်တဲ့ခဏဖြုတ်လိုက်တက်လိုက်မလုပ်ရတဲ့ခါကျတော့ဘာဖြစ်လို့ဆိုရင်ဒီ area တိုင်တွေမှာခဏဒီနောက်ကနေပြီးတော့ကျွန်တော်တို့အရင်တော့သုံးတဲ့ mic တွေမှာဆိုလို့ရှိရင် area တိုင်ကိုဖြုတ်လိုက်တက်လိုက် antenna တိုင်ကိုဖြုတ်လိုက်တက်လိုက်ခဏလုပ်ပါများရင်သူ့ရဲ့တိုင်ရဲ့အရစ်တွေကပြုံးကုန်တာတွေပါရှိတယ်ပြုံးပြီးတော့သုံးလို့မရတော့တာတွေ area တိုင်တွေထောင်မရတော့တာတွေအဲ့ဒါမျိုးတွေဖြစ်လာတာရှိတယ်အဓိကလည်းအဲ့ area တိုင်တွေမှာကသူကပေရှာဟောဖြစ်နေမှလည်းသုံးလို့ကောင်းတာဖြစ်တယ်ဒါကြောင့်ဘို့လိုကွားတွေပိုင်းနဲ့မကြက်သေးဘူးလက်နဲ့ပဲပေရှာလောက်ထားပြီးโอเคဒါတို့ဆင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကသုံးပြုမယ်area တိုင်ကိုကျွန်တော်ဒီမှာရှေ့ကိုပြောင်းပြီးတော့ရွှေ့မယ်သူ့ရဲ့ area တိုင်ရဲ့ကြီးထားတာတော့833836 microhertz နော်သူ့ရဲ့ပြေးတဲ့နှုန်းအားပေါ့နော်ဆွဲနိုင်တဲ့အားပေါ့တာမျိုးလေးဆင်လိုက်မယ်ရှေ့မှာပဲလာတက်ထားလိုက်ပါโอเคသူကတော့ဒီလိုလေးထောင်လိုက်လို့လည်းရတယ်ပြီးပွဲပြီးတော့ကိုမသုံးတော့ဆိုတာမျိုးလေးလှည့်လိုက်လို့လည်းရတယ်ဒါသူ့ရဲ့ area တိုင်ကိုရှေ့မှာထားတယ်တစ်ခုကောင်းလို့ပါလဲဆိုရင်ကျွန်တော်တို့ဒီcase တွေမှာသုံးတော့ဒီသုံးတဲ့အခါမှာဒီကောင်တွေကိုဖြုတ်လိုက်တက်လိုက်ခဏလုပ်เสียမလို့တော့အဲ့ဒီလိုဖြုတ်လိုက်တက်လိုက်ခဏမလုပ်ရတဲ့အတွက်ကြောင့်ဘာဖြစ်လဲဆိုရင်ကိုယ့်ရဲ့ပစ္စည်းဟာရေရှည်ခံလာမယ်အပျက်စီးမရှိလာဘူးပေါ့နော်အဲ့ဒါမျိုးလေးတွေပေါ့ဒီပုံစံမျိုးလေးဖြစ်သွားတယ်နော်ဒါလေးပြီးသွားပြီဆိုရင်ကျွန်တော်တို့ mic အနေနဲ့ကြည့်မယ်ဆိုရင် mic မှာဆိုလို့ရှိရင်ကျွန်တော်ဒီမှာသူ့ရဲ့တထုနဲ့ထောက်ထားတဲ့ဟာဖြစ်တယ်ပြီးတော့ဒီမှာ power clock မှာဆိုရင်ဒီမှာ class A ပါမယ်ပြီးတော့ဒီမှာသူ့ရဲ့ rubber ဆွတ်ပါမယ်ဒီကျွန်တော်တို့ဒီကောင်ကိုအပြင်မှာရှထားတဲ့အခါမှာသူ့ရဲ့ခေါင်းကိုမနာအောင်လို့ပေါ့နော်မပွန်းအောင်လို့ပြီးတော့အတန်ထိန်းလို့ရအောင်လို့ပေါ့နော်အဲ့ဒါမျိုးโอเคဒါမျိုးလေးသူ့မှာထည့်ပေးတဲ့ချက်ကတော့ရိုးရိုးချက်ဖြစ်တယ်ပြီးရင်ဒီမှာကျွန်တော်တို့ဘက်ထရီကတော့ရိုးရိုး 2A ပေါ့နော် 2A ဘက်ထရီကိုသုံးတယ် 2A ဘက်ထရီကိုသုံးတယ်ဖြစ်တဲ့ကြောင့်ရှာပြီးတော့ဝယ်ရတာလွယ်ကူတယ်โอเค
သူရဲ့ system UHF system ဖြစ်တယ် power point လည်းသူ UHF system ကိုတစ်ခါတည်းပြထားပြီးတယ် okay နော်အဲ့ဒီပြင်မှာဒီ rubber အစွပ်ရဲ့အပြင်မှာထပ်ပြီးတော့သူကဗာထည့်ပေးထားတယ်ဆိုလို့ရှိရင်တော့ဒီမှာmic ထားတဲ့အခါမှာ mic ကိုလိမ့်မသွားအောင်ထိန်းပြီးတဲ့ rubber အစွပ်တစ်ခုပါထပ်ပြီးတော့ rubber အစွပ်နှစ်ခုပေါ့နော်တစ်စုံထပ်ထည့်ပေးထားတယ် okay ဒီမှာသူရဲ့ unboxing အတိုင်းကျွန်တော်တို့ဒီမှာသူသုံးထားတဲ့ဒီကောင်းရဲ့ system တွေအားလုံးဒီလဲဗါလဲဆိုရင်တို့ရှာဝယ်ရတာဈေးကွက်တွေမှာရှာဝယ်ရတာလွယ်တယ်ဗါလဲဆိုရင်သူ့ရဲ့system က sure mic ကောင်းတဲ့ခက်ဆင်ဆင်ဖြစ်တယ်အဲအကြောင်းမို့သူကအတန်အားဖြင့်လဲသူကကောင်းတယ်ပြီးတော့ရှာဝယ်ရတာလည်းလွယ်မယ်နှစ်ဆင့်ခံထားတာဒီကောင်ကဒီနေရာမှာလည်းတစ်ဆင့်ရှိအောင်ပါဒီမှာလည်းတစ်ဆင့်ရှိတယ်နော် okay ဒီမှာ rubber ဆွတ်တက်ပြီးတက်ကြည့်မယ်တက်တဲ့အခါမှာသူလေးဆွဲပြီးတော့ထည့်လိုက်မယ်ပြီးပြီဆိုရင် 2A battery ထည့်တော့မယ်power point နေပြီလားတစ်လုံးက806တစ်လုံးက806တစ်လုံးက805ကို line ချင်းမထအောင်သူချိန်ထားပြီးတယ်ဒါကတော့သူရဲ့ရိုးရိုးချက်မှာ AC ကျိုးသူက DC adapter တော့မပါဘူး okay ကျွန်တော်ဒီကောင်ကိုမီးနဲ့စမ်းကြည့်ကြည့်မယ်မီးနဲ့စမ်းတဲ့အခါမှာလည်းသူကသူ့ရဲ့ AC ကျိုးပေါ့နော် AC ကျိုးကတော့ရိုးရိုးသူ့မှာဆိုလို့ရှိရင်ဘေးကို short မဖြစ်အောင်လို့အထဲမှာခံထားပေးတယ်သူ့ရဲ့ဖွဲ့စည်းပုံလေးတွေကတော့မဆိုးပါဘူးအကုန်လုံးကဒီခေါင်းရှောင်းတာတွေပြူတာတွေမဖြစ်အောင်သူစီစဉ်ထားပေးတယ်โอเคကျွန်တော်ဗီဒီယိုတက်ကြည့်မယ်ဒါဆိုရင်ကျွန်တော်ဒါအကုန်လုံးမီးကြိုးလဲထိုးပြီးသွားပြီအကုန်လုံးဆင်ဖြစ်ပြီးဆိုရင်အဆင်သင့်ဖြစ်ပြီးဆိုရင်ဒီမှာ power club ကိုဖွင့်ကြည့်လိုက်မယ် okay သူရဲ့screen အကုန်လုံး display screen တွေပါတယ်လည်းအကုန်လုံးသူကတေချာတက်ရလောက်ထားပြီးတော့ကြောင်းမစိုးဘူးပေါ့နော်ဈေးနှုန်းနဲ့စလို့ရှိရင်ဒီမှာဆိုတခါတည်းသူရဲ့ frequency ကိုတခါတည်းမိထားပြီးသား806ရယ်805ရယ်805 400 806 50 okay တော့ဒီမှာကြုံကြည့်အောင်မိုင်းနေ805 okay ဒီကောင် line ဝင်နေပြီ hello သူရဲ့ effect mic line တွေပါတယ်အကုန်လုံး line ပြေးနေပြီဒီကောင်က806 50 hello okay 1 2 chair 1 2 chair 1 2 chair 1 2 1 2 1 2နှစ်ခုလုံးတစ်ပြိုင်တည်းသုံးမှဆိုရင် hello 1 2 1 2 1 2 1 2 1 2 1 2သူရဲ့ဒီ mic line ဟိုမညှိအောင်သူအကုန်လုံးချိန်ထားပြီးတယ်။ဒါတို့
share ရှောက်90မှာ line အားကမကောင်းဘူးဆိုလို့ရှိရင်ကိုကဒီမှာပြန်ပြီးတော့ setting လုပ်ပြီးတော့ရှိန်လို့ရတယ်နော် share ရှောက်200 share ရှောက်200ကိုထားပြီးလို့ရှိရင်ဒီမှာဆိုလို့ရှိရင်သူကမမိတော့ဒီ screen မှာသူက share ရှောက်200ဖြစ်သွားပြီဒီမှာ share ရှောက်ဒီမှာ share ရှောက်90အဲ့ဒါမှမမိတော့တဲ့ခါကျရင်တော့ဘာလို့ကျုံပေးရတယ်သူ့ကိုကျုံတဲ့ခါမှာကျွန်တော်ဒီမှာ scan ကိုနှိပ်မယ် scan ကိုနှိပ်ပြီးတော့ဒီမှာโอเคมา share ရှောက်90မှာမိနေဟယ်လို check 1 2 check 1 2 check โอเคအားလုံးအတန်ပိုင်းရောပါတော့တော်တော်လေးအဆင်ပြေပါတယ်နော်တော်တော်လေးအဆင်ပြေတယ်စက်ကြီးပိုင်းနဲ့တွဲတဲ့အခါမှာလည်းသူကတော်တော်လေးအတန်နေပါတယ်လေလိုသလိုချိန်လို့ရတာကိုတွေ့ရတယ်ဈေးနှုန်းအားဖြင့်ဆိုလို့ရှိရင်လည်းတအားကြီးပြောမှဆိုရင်တော့သုံးပြောတယ်သူ့ရဲ့ quality နဲ့သူ့ရဲ့အနေထားပေါ့နော်ပုံကြည့်လိုက်မှဆိုရင်ဒါသူ့မှာပါဝင်တဲ့ပစ္စည်းတွေအားလုံးပေါ့နော်ဒီမှာကြည့်လိုက်မှဆိုလို့ရှိရင်လည်းဒီမှာသူ့ရဲ့ user guide မှာဆိုလို့ရှိရင်လည်းဒီမှာကိုဘယ်လိုသုံးရမလဲနော်ဂျုံတဲ့ခါမှာဘယ်လိုဂျုံရမလဲအဲ့ဒါလေးတွေစဒီမှာအသေးစိတ်အင်္ဂလိပ်လိုရေးထားပြီးမနေ့ကတည်းကတုံးကြည့်တာတော့တော်တော်လေးဒီ mic ကတော်တော်လေးတုံးရတာအဆင်ပြေတယ်နော်အားကြောင့်လိုရမယ်ဆိုလို့ရှိရင်မှာယူတုံးထွက်နိုင်တယ်ဈေးနှုန်းအပြင်လည်းတို့အများကြီးဟိုဈေးမကြီးဘူးဆိုတာကိုခါတယ်အားလုံးတရားတင်ပြပေးလိုက်ပါတယ်ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်